အလုံးမင်းမင်္ဂလာပါမိတ်ဆွေတို့အတွက်ဆရာနန်းတော်နဲ့ဆရာတဦးတို့ရဲ့တသက်စာဖော်မြူလာမှတ်စုများကိုစူးစီးတင်ပြပေးလိုက်ပါတယ်ကုတင်မင်းဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင်တော့ subscribe နဲ့ like လေးပေးခဲ့လို့ရပါတယ်နောက်လည်းအသုံးဝင်တဲ့ဖော်မြူလာတွေကိုအားရင်အားသူမျှဝေပေးသွားမှာဖြစ်ပါတယ်တင်ပေးမှာကတော့ဆရာနန်းတော်ရဲ့တသက်စာဖော်မြူလာများဖြစ်ပါလေ16တလုံးလာတိုင်း2ရက်အတွင်း16ပတ်ရမယ်2ခွန်တလုံးလာတိုင်း2ရက်အတွင်း2ခွန်ပတ်ပါ38တလုံးလာတိုင်း2ရက်အတွင်း38ပတ်ပါ4ခုတလုံးလာတိုင်း2ရက်အတွင်း4ခုပတ်ပါ5တုံညာတလုံးလာတိုင်း2ရက်အတွင်း5တုံညာပတ်ပါပရိထွက်တိုင်းပရိသေပါတိပရိထွက်ရင်96ပရိသေပါလေနှစ်ပရိတ်ထွက်ရင်6ခွန်ပရိတ်သေးပါတယ်3ပရိတ်ထွက်ရင်ခွန်10ပရိတ်သေးပါတယ်4ပရိတ်ထွက်ရင်39ပရိတ်သေးပါတယ်5ပရိတ်ထွက်ရင်37ပရိတ်သေးပါတယ်6ပရိတ်ထွက်ရင်12ပရိတ်သေးပါတယ်ခွန်ပရိတ်ထွက်ရင်23ပရိတ်သေးပါတယ်10ပရိတ်ထွက်ရင်93ပရိတ်သေးပါတယ်9ပရိတ်ထွက်ရင်14ပရိတ်သေးပါတယ်39ပရိတ်ထွက်ရင်45ပရိတ်သေးပါတယ်မနက်နဲ့ညပရိပောင်းခြင်းနောက်တရစာပရိယူပါမယ်တချောက်ဆိုရင်4523ပရိ2ခုဆို3956ပရိ38ဆို6092ညာပရိ29ဆို7308ပရိ53ညာဆို1148ပရိကိုယူပါဒါကတော့ဒေကွက်40ကိုတသက်စာပဲဖြစ်ပါတယ်တစ်သိဆိုရင်ထိုးရမယ်4ကွက်1173ညာ1510ခွန်စသဖြင့်ပေါ့2သိ3သိ4သိ5သိတိတ်စီတစ်ခုကို၄ခွက်ရှိအဓိကထုတ်ပေးထားတာဖြစ်ပါတယ်။၆ထိပ်ဆိုရင်6နဲ့6.65 63ညအစားရှိသဖြင့်ပေါ့နော်။9ရအခွန်ထိပ်7ထိပ်9ထိပ်3ညထိပ်၄ခွက်ရှိဒေထိုးရမှာဖြစ်ပါတယ်။တောက်ကြညနေပရိထွက်ရင်နောက်တစ်ခွက်မွေးအခွေယူနီပါဒါကတော့တော့ကြညနေမှာเนาะတစ်ချောက်ပရိထွက်ခရင်4593ညအခွေခွေရမှာဖြစ်ပါတယ်ဟုတ်ဒါကတော့မနေ့ညပရိပေါ့เนาะနောက်နေ့ထိတ်စီးယူနေပါဆိုတော့မနေ့ညပရိကိုပေါင်းမယ်ပေါင်းပြီးတော့ဟိုမှာ1တုံးမဟုတ်8ရတယ်ဆိုရင်နောက်တနေ့35ထိတ်စီးပါเนาะမနေ့ညပရိပောင်းခြင်းကိုနောက်နေ့လေးလုံးအပြီးယူပါဖြစ်ပါတယ်ဆိုတော့မနေ့ညပရိပောင်းတဲ့ဥမာတက်ရတယ်ဆိုရင်3583ညအပြီးခွေပါเนาะနောက်နေ့ကိုမနေ့ညနေပေါ့เนาะမနေ့ညပရိပောင်းနောက်နေ့ပရိနဲ့ကီယူနေဖြစ်ပါတယ်ဒါကတော့ဈေးဘိုးရှာလို့ကောင်းတဲ့ညီပါเนาะဒီချောက်ပရိဆို4523ပရိ9683ညကီဘောဘုံကြီးပြီးတော့ထိုးဖို့ဒါဈေးဖို့အတွက်အရန်အစဉ်ပြေတဲ့အသုံးဝင်တဲ့နည်းလေးတစ်ခုပါဒါကတော့မနေ့ညပေါင်ခြင်းကိုနောက်နေ့ကီးယူနေဖြစ်ပါတယ်နေကုန်ကီးပေါ့နော်မနေ့ညပေါင်တက်ဆိုရင်415ကီးပေါ့နေကုန်ကီးရှာနည်းလေးတွေဖြစ်ပါတယ်မနေ့ညပေါင်ခြင်းကို6ရတယ်ဆိုရင်နောက်တနေ့623ကီးကိုသုံးပါနော်ဒါလေးတွေအမြင်မမှန်ပေမဲ့အမြင်လေးမမှားပါဘူးနော်။များတော့ဖြင့်မှန်တာလေးတွေအရန်များတဲ့နည်းလေးတွေဖြစ်တဲ့ဒါကြောင့်တင်ပြလိုက်တာပါ။ဒါမနေ့ညပရိပောင်းပြီးတော့နောက်နေ့ကီးအထည်ယူနည်းတွေဖြစ်ပါတယ်နော်။ဆိုတော့မနေ့ညပရိပောင်းခြင်း6ရတဲ့ဆိုရင် 3849 ကီးပါနည်းပေါ့။အစရှိတဲ့ပြေပေါ့နော်။တောက်လျှောက်တွေ့ရသွားမှာဖြစ်ပါတယ်။ဒါမနေ့ညပရိပောင်းနောက်နေ့1ချင်းယူနည်းပါနော်။မနေ့ညပရိပောင်းခြင်း1ဆိုရင်451ချင်း2ဆို561ချင်းเนาะအစရှိတပြင်ပေါ့345ဒီတိုင်းပဲပေါ့เนาะဟိုမှာ6ဆိုရင်လည်း231ချင်း9ဆိုရင်391ချင်း10ဆိုရင်931ချင်း9ဆိုရင်981ချင်း3ဆိုရင်481ချင်းပေါ့เนาะဒါနေကုန်1ချင်းယူနေလေးတွေဖြစ်ပါတယ်တောက်ကြနေเนาะဒီ modern internet ပေါ့เนาะ
ိုက်ထဲမှာ0956303489 0956104983ဒါလေးတွေပါရင်เนาะလေးခွဲမှာဒီခြေကပဲပြန်ထိုးရမှာဖြစ်ပါဒါဆရာနော်နော်ရဲ့နည်းတွေပါပေါ့ကြညနေမှာ20ပရိတ်ထွက်ရင်0933905839မွေးလို့ရမှာဖြစ်ပါတယ်เนาะတပည့်အတွင်းအာမွေးရမှာပေါ့เนาะတောက်ကြမှာเนาะဒီပရိတ်တွေထွက်ရင်နောက်တစ်ပတ်မှာဒီထိုးကွက်တွေမွေးရမှာဖြစ်ပါတယ်16ပရိတ်ထွက်ရင်0345493905ဆိုရဲเนาะ၄ကွက်မွေးရမှာဖြစ်ပါတယ်အစရှိတဲ့ဆုံးပေါ့เนาะ20လို့38ဒါတွေလည်းဒီလိုပဲမွေးရမှာဖြစ်ပါတယ်เนาะတောက်ကြညနေမှာ၄ကိုပရိတ်ထွက်လာပြီဆိုရင်တောက်ကြညနေเนาะဦးမကျော်3609အခွေလိုက်ရမှာဖြစ်ပါတယ်เนาะဦးမကျော်3609အခွေလေးလိုက်ရမှာဖြစ်ပါတယ်9နိုင်ခွဲမှာเนาะ modern internet မှာ5959ထွက်ရင်12နိုင်ကြမိနစ်မှာ5959ပြန်ထိုးရမှာဖြစ်ပါတယ်လေးလေးထွက်ပြီးပြီဆိုတာ ਨੇ 382ခွန်မွေးလို့ရမယ်38အားထွက်တယ်ဆိုရင်4ခွန်မွေးမယ်8ထိတ်လာရင်3123လေးအခွေမွေးမယ်စာရှိသဖြင့်ဒါလေးတွေကဖော်မြူလာလေးတွေเนาะမျိုးစိမ်လေးတွေဖြစ်ပါတယ်လေးပိတ်လိုက်ရင်နှစ်ထိပ်မွေးရမှာလို့เนาะဒါကတော့တကိုးထွက်ပြီးရင်58လိုက်เนาะ58ထွက်ပြီးတကိုးလိုက်ကြောင်းမြန်လေးတွေပေါ့เนาะ39ဆို49လိုက်49ထွက်39လိုက်36ထွက်25လိုက်25ထွက်36လိုက်ပေါ့เนาะဒါတွေကအမြဲတော့မမှန်ဘူးねအမြဲလေမမှားဘူးเนาะတောက်လျှောက်ဒါလေးတွေထွက်တတ်တယ်တတိချားပေါ့တစ်ဘရိတ်နှစ်ခါထွက်ရင်ကိုဘရိတ်လိုက်လို့ရမယ်ကိုဘရိတ်နှစ်ခါထွက်ရင်တစ်ဘရိတ်လိုက်တစ်ဆက်တစ်ဘရိတ်ပေါ့နော်တင်္ဂါခွန်ကိုဘရိတ်ထွက်တိုင်းတင်္ဂါခွန်ကိုဘရိတ်ယူပါတယ်ပါဝါထွက်ရင်နှစ်ရက်အတွင်း38ဘရိတ်လိုက်လာတတ်ပါတယ်ဒါဆရာနော်တော်ရဲ့နည်းပြတွေပါ34အာထွက်တိုင်းနော်3ရက်အတွင်း2308အပြီးလိုက်ခွေလို့ရမယ်ခွန်ကိုအာထွက်ရင်2459အာမွေးလို့ရမယ်ရှစ်လေးထွက်ပြီးတိုင်းနှစ်ရက်အတွင်းပါဝါအထူးလိုက်လို့ရမယ်ခွန်2ခွန်တင်မွေးလို့ရမယ်เนาะဒါကတော့ဆရာတဦးရဲ့တသက်စာဖော်မြူလာမှတ်စုလေးတွေဖြစ်ပါတယ်ဆက်ပြီးကြည့်ကြတာပေါ့เนาะတညအပူးထွက်ပြန်ဆိုရင်5ရက်မကျော်5ဘရိတ်เนาะအာမွေးကစားလို့ရမယ်အထွက်များဆုံး5ဘရိတ်တွေကတော့3519ပဲဖြစ်ပါတယ်အားတော့ထိုးအောင်ပါပေါ့နော်ဘရူးနေမနဲ့မှာအပူးထွက်တယ်ဆိုတာနဲ့နောက်နှစ်ကြိမ်နော်နောက်တစ်ပတ်အတွင်းကိုနော်ဒါလေးတွေ3-2-3-2-4-2-6-9-9အားတစ်ကွက်သုံးမနှစ်ကွက်လိုက်ထွက်တပါတယ်နော်နောက်တစ်ပတ်အတွင်းမှာလိုက်ထွက်တဲ့ကဏ္ဍနေဖြစ်ပါတယ်8ထွက်တိုင်း5ရက်မကျော်3-9-8-2-3-6-4-5အားထိုးလို့ရမယ်ကိုပရိတ်အပိုင်လိုက်လို့ရเนาะကိုပရိတ်ပေါ့เนาะအထွက်များဆုံးကတော့392.45ကအထွက်များပါတယ်ဆိုတော့ဒါကတော့တနေ့လာနေ့တနေ့ကုန်ထွက်ကနန်းမှာတင်းနှလုံးတစ်သုံးလုံးဖြစ်နေတဲ့အခါမှာเนาะတစ်ပတ်အတွင်းမှာကိုပရိတ်အပိုင်ကစားလို့ရမယ်392.00ကတော့အများဆုံးအထွက်များတဲ့ကနန်းလေးဖြစ်ပါတယ်เนาะတကိုအထွက်တိုင်း5ရက်အတွင်းတစ်ပရိတ်စားလို့လိုက်ကစားလို့ရမယ်အထွက်များဆုံးကတော့294.56ကအထွက်များဆုံး3ခွက်ဖြစ်ပါတယ်ဒီကိတဲ့တောက်ကြနေမနဲ့เนาะထွက်ကနဲ့နဲ့ညနေထွက်ကနဲ့ပေါ့ထိတ်အပိတ်ဒါမှမဟုတ်ပိတ်ထိတ်တူနေတဲ့အခါမှာ294ကိုနောက်တစ်ပတ်အတွင်းမှာအထူးစားတုံးမွေးကစားလို့ရမယ်အာမွေးရမယ်เนาะတော့ကြနေမနဲ့မှာထွက်ကနန်းနဲ့မနဲ့ထွက်ကနန်းနဲ့ညနေထွက်ကနန်းထိတ်ထိတ်ပိတ်ပိတ်တူနေတဲ့အခါဒီမှာ636465အာထိုးရမယ်တပတ်အတွင်းကိုနော်အထူးစားလို့မွေးကစားလို့ရတယ်3ခွက်ဖြစ်ပါတယ်ပြီးခဲ့တဲ့ဂျာတာပရင်းနေမနဲ့မှာနော်နှစ်ပရိတ်ထွက်လာတဲ့အခါမှာကြံ3ချိန်တောင်းမဖို့နောက်တစ်ပတ်အတွင်း3-4-5-6-0ဆိုတဲ့4ခွက်ကိုတတိထားပြီးလိုက်ကစားရမယ်နော်အားကစားရမှာဖြစ်ပါတယ်ဒီနေ့နေ့မနက်မှာ
မနက်နဲ့ညနေထွက်ကနေပေါ့နော်ပရိတ်တူကြတဲ့အခါမှာတပတ်တည်းနေမှာပါဝါဇာတို့လိုက်ကစားရမယ်အထွက်အများဆုံးကတော့3,524ခုအထွက်အများဆုံးကဏ္ဍနေဖြစ်ပါတယ်3ခွက်ပေါ့နော်အထွက်အများဆုံး3ခွက်ဖြစ်ပါတယ်ပိတ်ရရှိတဲ့တပတ်အတွင်းနော်2,26,29,46,49တကွက်တောင်းမွင်2ခွက်လိုက်ထွက်ပြင်နေပါတယ်နော်ဆော့ဒီတပတ်မှာဆိုရင်26,62နှစ်ကားအောင်ထွက်ပြီးတော့ပါတယ်တပတ်အတွင်းပြန်ကြကနန်းတောက်ကြနေညနေမှာထွက်ပြီဆိုတာနဲ့နောက်တစ်ပတ်အတွင်းမှာ time power ဇာတ်လိုက်ကစားရမယ်နော်အထွတ်အများဆုံး26,458ဒီတစ်ပတ်မှာဆိုရင်တောက်ကြညနေမှာ62ပြန်ချ26ပြန်ချထားလဲနော် time power နောက်တစ်ပတ်မွေးလို့အရန်ကောင်းမှာဖြစ်ပါတယ်တပတ်အတွင်းခွန်လေးလုံးနားမို့ခွန်ငါးလုံးကြားတဲ့အခါမှာနောက်တစ်ပတ်အတွင်းမှာ3 break ဇာတ်လိုက်ကစားလို့ရမယ်အထွတ်အများဆုံးကတော့4,596ကုန်ပဲဖြစ်ပါတယ်အာမွေးရမယ်နော်ကြတာပရိမနက်ထိတ်နဲ့တောက်ကြမနက်ထိတ်ကမြန်မာနှက်ခတ်အတွဲတွေဖြစ်နေတဲ့အခါမှာ293ခွန်3ည4909အာဇာတို့လိုက်ထိုးလို့ရမယ်နော်သုံးပရိကြပြီးတိုင်းနှက်ခတ်လိုက်တဲ့နှက်ခတ်ထွက်ပြီးတိုင်းကြံကြကနန်းလိုက်တဲ့အဲ့ဒါတွေပြီးရင်တော့နော်ဒီကိုကွယ်လိုက်ထွက်တတ်ပါတယ်သုံးပရိပြီးနှက်ခတ်ပြီးပြန်ကြပြီးဒီကိုကွယ်လိုက်ထွက်တယ်ပါနော်ကြာတာပရိနေမနက်ထိတ်နဲ့တောက်ကြမနက်ထိတ်တူနေတဲ့အခါတွေမှာနောက်တစ်ပတ်အတွင်းမြန်မာပါဝါဇာတ်တို့လိုက်ကစားလို့ရမယ်ပြီးခဲ့တဲ့တစ်ပတ်အတွင်းမှာကိုပိတ်နှစ်ကြိမ်ပေါ့နော်နှစ်ကြိမ်ဒါမှမဟုတ်ရင်တစ်ကြိမ်ကြပ်ပြီးတိုင်းနောက်တစ်ပတ်အတွင်း၄ဘိုင်ဇာတို့ပတိနော်လိုက်ကစားလို့ရမယ်အထွတ်အများဆုံး4,3,5,4,000အထွတ်အများဆုံးဖြစ်ပါတယ်တနင်္လာနေ့နော်တနင်္လာနေ့မှာဒါတနင်္လာနေ့အတွက်ဖော်မြူလာလေးတွေပေါ့တနင်္လာနေ့မှာ၄ပေရိတ်ကြတာတို့နော်၆ပေကြတာတို့ဒါလေးတွေနဲ့ပတ်သက်တဲ့ဖော်မြူလာလေးတွေနော်ဒါကတော့အင်္ဂါနေ့နဲ့ပတ်သက်တဲ့ဖော်မြူလာလေးတွေဖြစ်ပါတယ်ဆရာတဦးရဲ့ဖော်မြူလာလေးတွေပါကောင်ကိုကြည်တာနဲ့တိပါပါနော်သုံးပရိတ်ထွက်ရင်ငါးကိုပရိတ်လိုက်ပါလို့အင်္ဂါနေ့မှာသုံးပရိတ်ထွက်ငါးကိုလိုက်ဒါမျိုးလေးတွေနော်ဒါကတော့ဘလူးနေမှာပေါ့နော်ဘလူးနေအတွက်ဘလူးနေမှာကိုပရိတ်ကြရင်တီလီ၅၆ပရိတ်လိုက်ပါအစရှိသဖြင့်ပေါ့နော်ကောင်ကိုဆက်ပြီးတော့ကြည်လိုက်ပေါ့ဘလူးနေမှာ2,09ကီအော်ပရိတ်အထိကစားပါနော်ဒါလေးကတောက်လျှောက်အရင်မှန်ပါတယ်ကြာတာပရိတ်နေ2ပရိတ်ကြတဲ့38 break light ဒါကြတာပရိနေနဲ့ပတ်သက်တဲ့ formula လေးတွေပါအရင်သုံးဝင်ပါတယ်သုံးနေတဲ့သူကတိမှာပါနော်တောက်ကြနေ6 break နော်395 KU တောက်ကြနေ10 break ရင်နောက်တစ်ပတ်ခွန်6 chain ဒါမျိုးလေးတွေဒါတောက်ကြနေနဲ့ပတ်သက်တဲ့ formula လေးတွေဖြစ်ပါတယ်နေလေးလုံးတော့မို့နေ၅လုံးထွက်ပြီးတိုင်းနောက်တစ်ပတ်အတွင်းမှာကိုပရိတ်ဇာတို့လိုက်ကစားပါအထွတ်အများဆုံးကတော့36,938ဆိုတဲ့3ခွက်အထွတ်များပါတယ်အပတ်တိုင်းနီးပါနော်ကိုပိုင်ကကိုတလုံးအောင်မပြောက်ကနန်းပါတစ်ပရိတ်ကမပြောက်ပရိတ်ပါ469အခွေကမပြောက်အခွေပါနော်ဒါတရင်သာမီးစီကိုတင်ပေးထားတယ်လို့သူကပြောထားတာပါဆရာတူကဟုတ်လဲဟုတ်ပါတယ်เนาะအပူနဲ့ပွဲပြီးတိုင်းနောက်တစ်ပတ်အတွင်းမှာเนาะနက်ခတ်ခွန်ဘရိတ်ဇာတ်လို့လိုက်ကြစားပါတဲ့ထံများဆုံးကနန်းကတော့เนาะ2,4,3,5,9,4,5,9เนาะဒါလေးတွေအားကစားအောင်မှာဖြစ်ပါတယ်ပျက်ရှိတဲ့တစ်ပတ်အတွင်းမှာ2,4,2,6,2,9464049တကွက်တောင်းမွင်2ကွက်ထွက်ပေးနေပါတယ်เนาะဒါလေးက2ကြော့ပြန်လေးဖြစ်သွားတယ်เนาะတိခံပြီးကြည်ပေးကြပေါ့ကြာတာပရိနေမနက်မြန်မာနှစ်ခတ်ထွက်တယ်ဆိုတာနဲ့ကြံ3ကြိမ်တောင်းမွင်နောက်တစ်ပတ်အတွင်း3,56အခုပါအပြီးခွေကစားလို့ရပါတယ်เนาะကြာတာပရိနေမနက်မှာเนาะမြန်မာနှစ်ခတ်ထွက်ရင်တတိထားရမှာပါတော့ကြနေညနေ time power ဖခင်နောက်တစ်ပတ်အတွင်းမှာ
တင်းနှစ်ခွန်ကိုအပြီးခွေဇာတို့လိုက်ကစားလို့ရမယ်အချက်များအချက်များဆုံးသုံးခွက်ပေါ့နော်ဒါနှစ်ခွန်နှစ်ကိုဒါလေးတွေအချက်များပါတယ်ဒီတစ်ပတ်ဆိုရင်เนาะထိုင်းပေါ့ဝါကြခါတယ်တောက်ကြညနေမှာတနင်္လာနေ့မနက်နေ့ညနေထွက်ကနေဗရိတ်ကြူကြပါကတပတ်အတွင်းမြန်မာပါဝါစားလို့လိုက်ကစားလို့ရမယ်အထွတ်အများဆုံး3,952ပါเนาะပြီးခဲ့တဲ့တစ်ပတ်เนาะကနန်းအစုံကြပြီးတာဘုံညာ1,23,569လေเนาะအစုံကြပြီးပြီဆိုတာနဲ့မြန်မာပါဝါစားလို့လိုက်ကစားလို့ရပါတယ်ဟုတ်ပြီเนาะကဲအဲ့တော့ကျွန်တော်စကားပြောမှားတာလေးရှိရင်ခွင့်လုပ်ပေးပါဘူးလို့ဒီချာချာနဲ့เนาะတီရှူအားပေးတဲ့သူတိုင်းကိုကျေးဇူးအရန်တင်ရှိပါတယ်ကျွန်တော်စကားပြောတဲ့အထက်မှာအမှားလေးတွေပါခဲ့ရင်ပြီးခံခွင့်လုပ်ပေးကြပါလို့အလုံးပဲဖော်မြူလာလေးတွေတုံးပြီးတော့မိတ်ဆွေတို့တွေအနေနဲ့ပောက်ွက်လေးတွေပို့ပြီးတော့ထားကြပါစီလို့ဆုတောင်းပေးပါတယ်အားလုံးပဲကံကောင်းကြပါစီ